အင်္ဂလန်ရဲ့ဖိုးထားရင်တော့နီယောင်မန်ချက်စတာအားလုံးပဲမင်္ဂလာပါများ Riot 7 Online Agency ကနေပြန်လည်ကြိုလိုက်ပါတယ်။မန်ချာနဲ့တာတမိုင်းအကြောင်းကိုပဲကြည့်ကြည့်လက်ရှိကိုပဲတွေ့အနာဂတ်အကြောင်းကိုပဲရေးရေးဂုံငယ်စရာလုံးဝမရှိတဲ့အသင်းဖြစ်ပါတယ်။မန်နဲ့တာကဘာမှာပိတ်သက်အားပေးမှုအများဆုံးထိပ်တန်းအသင်းကြီးတွေကတည်င်းပါဝင်ဖြစ်တယ်လို့လက်ရှိအင်္ဂလန်မှာလည်း Man United ရဲ့ကြော်ကြားမှုအောင်မြင်မှုနဲ့ပုံရိပ်ကိုလိုက်မိတဲ့အသင်းမှမရှိပါဘူး။ဒီလိုပြောရင်စကောအသင်းပရိသတ်တွေအတွက်လက်ခံဖို့ခက်ခဲမယ်ဆိုပေမဲ့ Arsenal ချန်ပီယံဖြစ်တာထက် Bruno Fernandes ဖန်တီးမှုစံချိန်တင်တဲ့အကြောင်းကsocial media ကိုလည်းမို့ထားတာကိုကြည့် United အောင်မြင်မှုကဘယ်လောက်ထိကြီးမားသလဲဆိုတာသိမြင်နိုင်ပါတယ်။အခုတခါမှလည်း Manchester United ဟာသူတို့ဟာအင်္ဂလန်ရဲ့အဖို့ထရတနာအသင်းဖြစ်ကြောင်းနောက်တစ်ချိန်သက်သေပြလိုက်ပြပါတယ်။ဒီတစ်ပတ်ထုတ်ပြန်လာခဲ့တဲ့ကမ္ဘာကျော် Forbes Magazine ကြီးရဲ့2026ခုနှစ်အတွက်ကမ္ဘာတန်ကြီးအကြီးဆုံးဘောလုံးအသင်း30ဆင်းမှာ Manchester United ကတတိယချိတ်ပြီးအင်္ဂလန်အသင်းတွေကြားထဲမှာအမြင့်ဆုံးဖြစ်ပါတယ်။ကမ္ဘာကျော်ကြားဆုံးနဲ့အောင်မြင်ဆုံးအသင်းဆိုရင်ချန်ပီယံလိကိုထမင်းစားရေတောက်ယူနေတဲ့ Real Madrid ကိုပဲပြင်းပြင်းချမှာပါ။ရင်းဟာကမ္ဘာကောင်းဆုံးဘာလီဗျူးကွင်းကြီးကိုလည်းပိုင်ဆိုင်ထားတဲ့အပြင်ပေါ်ရီအသုံးပြုကတွေစပွန်ဆာတွေလည်းအများကြီးပိုင်ဆိုင်ထားတာကြောင့်အဖက်ကနေအကျိုးမြတ်တွေရရှိနေပါတယ်။ Star Player တွေနဲ့ဂျတင်ဆူဂျီရီရဲ့အသင်းတန်ချင်းဟာဒေါ်လာ9.5ဘီလီယံထိရှိနေပြီးဒီအဆင့်မှာ9နှစ်ဆက်တိုက်ဦးဆောင်နေပါတယ်။ဒုတိယနေရာမှာဘာစတာရှိပါတယ်။ဘာစတာကတော့နလန်ထားကာစားအသင်းဖြစ်ပြီးအကျွေးနုံတွေကနေလွတ်လာတာပါ။ကန်နောက်ကွင်းကြီးပြန်လည်ဖွင့်လှစ်နိုင်တာနဲ့အတွင်းပိုင်းစပွန်ဆာစာချုပ်တွေရဲ့ဂျေဆုကြောင့်ဘာစတာလည်းပြန်လည်လက်မထောင်လာနိုင်ပြီးအသင်းတန်ချင်းဒေါ်လာ9.5ဘီလီယံနဲ့အဆင့်2မှာရပ်တည်နေပါတယ်။ရီယယ်နဲ့အလန်ကွာဟာနေသေးတယ်ဆိုပေမဲ့မန်နိုင်တန်ဟာဘာစတာကိုတော့လက်တကန်းအကွာကနေအမိလိုက်နေပါတယ်။ United ဟာပြီးခဲ့တဲ့ရာသီမှာဥရောပဖလားမကစားရသလိုခွက်ပြောက်ရာသီကလည်း2ရာသီဆက်လိုက်ကြော်ပြတ်ခဲ့တာပါ။ဒါတော့မှ United ပုံရိပ်ကအင်္ဂလန်မှာခန်းနာဆုံးဖြစ်နေဆဲဖြစ်ပြီးစီးပွားရေးအင်အားကလည်းတောက်တင်းဆုံးဖြစ်နေပါတယ်။ United ဟာကလေးစားမိသားစုလက်ထက်မှာအိမ်နှိမ့်ဆန်ဖြစ်ခဲ့ပေမဲ့ဗရမ များမှန်တော့နေမနစ်ခဲ့ပါဘူး။ United ကိုစာချင်းရဲကလေးရဲ့ iOS ကပူရဲပိုင်ရှင်ဖြင့်စီမံခန့်ခွဲရေးလက်လွဲယူလိုက်ပြီးတဲ့နောက် United ကအသင်းအမွေကြေးဖောင်းပွားမှုတွေကပါရှော့ချနိုင်ခဲ့ပြီးအကျိုးမြတ်တွေစားတည်ရရှိလာခဲ့ပါတယ်။ United အသင်းတန်ကြီးဟာဒေါ်လာ9.2ဘီလီယံဖြစ်ပြီးဘာစတာနဲ့တသမပဲကွာပါတယ်။အနည်းဆက်ဆုံးအဆင့်လေးကလီဗာပူးတောင်အသင်းတန်ကြီး6.2ဘီလီယံပဲရှိတဲ့အတွက် United ကသူတို့ဟာအင်္ဂလန်ဘင်းအဆင့်ဖြစ်ကြောင်းသက်သေပြနိုင်ခဲ့ပါတယ်။ United ဟာအင်္ဂလန်အသင်းတွေတင်ထက်မကပဲလီဂ1ချန်ပီယံ PSG နဲ့ Bundesliga ချန်ပီယံ Bayern Munich တို့ထက်တောင်တန်ကြီးတာလုံးနေပါသေးတယ်။အဆင့်ခွန်8 90မှာတော့အင်္ဂလန်ကြီး6ကြီးလက်ကျန် Man City, Arsenal, Chelsea နဲ့ Tottenham တို့အဆင့်လိုက်ရှိနေကြပြီး United ဆိုတာသူတို့ရဲ့ပြိုင်ဘက်မှုအကြောင်းသင်ယူခဲ့ကြရပါတယ်။ Manchester United ကထုတ်ပြန်တဲ့ဗနားရေးရှင်းတန်းအရ United ဒီနေ့ပထမ၄ပိုင်းစိတ်အတွင်းမှာတင်အကျွေးပေါင်30ကိုထပ်မံပေးချေပြီးဖြစ်ပါတယ်။ဒါကြောင့် United ရဲ့ဗနားရေးကန့်သတ်ချက်မှာအပေါင်းထွက်လာခဲ့ပြီးလာမယ့်နေရာဒီမှာပေါင်250လောက်အထိအသုံးပြုနိုင်တော့မှာပါ။ United ကအသင်းမှာရှိနေပြီးသားကစားမတချို့ကိုလည်းပြန်လည်ရောင်းထုတ်အောင်မှာမို့ဒီကနေပါအသုံးစိတ်ထပ်ပေးရမယ်ဆိုရင်လာမယ့်နေရာဒီမှာကစားမပြောင်းရွှေ့ခြင်းအတွက်ပေါင်350လောက်အထိတောင်အသုံးပြုနိုင်အောင်မှာဖြစ်ပါတယ်။ Man United ကနားအသေးကြရင်ချန်ပီယံလိဝင်ခွင့်လည်းရရှိထားခဲ့ပြီးသားမို့ဒီထက်ပိုပြီးအကျိုးမြတ်တွေရရှိအောင်ပါ။အင်္ဂလန်မှာပုံရင်ကြီးမားဆုံးထိပ်သီးသိမ်းကြီးမန်ချက်ယူနိုက်တက်အတွက်လိုအပ်နေတာအဓိကဆိုဗလာအောင်မြင်မှုပဲရှိတော့တာကြောင့်နောက်ရာသီမှာမိုက်ကယ်ကာရီတို့ဖလားခံရနိုင်အောင်ကြိုးစားရမှာဖြစ်ပါတယ်။ကြည့်ရှုပေးကြတာကျေးဇူးတင်ပါတယ်။